drama do mone create ka lu thaw da ko da speech ni lo hallelujah ka sai shukri ta bo table lo ma lo mone mi ba da so pra ni ki ba mi ba na pho ba na wa da sui ta ki ya ba we na nya la lo ka le la na lu lo ta le chu su nya lo la ka ra ni do ko တော့ပေါ်လာလည်းပထခိုးပကဲတော့ဘိုးလော့ခုတာနေမနေတာဘခုဝဲတာတော့လားဟဲနကောဘသူကောဘလော်လည်းထုစုညာလို့လဘောလည်းနော်ခိုးဤနေမြဲရလားဘောလည်းပကဒိုနေဘဝဲတာရပါလားပကဒိုနေဘသာတောက်ကောပွဲပကဒိုနေဘတာမူအာဂလေခိုးတာဘလို့မလားလက်တာသီနောစီဘလူကိနိုင်တာတဲ့ဘဟဲနလောတာတီတာပွားတာစုတာစာတာဖောတာယာဒါစေတဖနဲ့လူကြီးတော့ဆီအဝဲဆူရတာလော်ချာလော်ဘတ်ချိုးဘတ်ချိုးလက်ကမဟာဂောဝဲတာတမူတော့ကမဖော့တာတမူလာအဝဲဒါကဟိဝဒါတာတမူတဆူဒါစနဲ့ခဲနေတာတိနော်လို့ဂျင်နာလက်နသိဆောစီယွာလော်လာချူဆူညာလို့ထက်တဘလော့နေဘဒိုနေပါကေဝဒါတောက်ကေခော့ကေတမူထူယိုတော့တမူအကလေဟိုတပ်ကလို့ပါလည်းနဆွေလာယူလာဖဲလာပမာတာတိတော့တော့လာလာလဲပဘူခေါ်တကောနာလဲပကကီချီလာတာလည်းနာလဲမကူပိုလိုမိကြီးဖဲလာပမာတာလာကပေါ်နာလဲတရဲလိုမလို့လဲပဘာထွေးရနာပဘာခါတော့နာဗမီဝတ်တပ်ပါနော်လည်းကဆိုင်ရခတ်တိမညာမုတနီပကကေဖောတာတော့နာလဲမကူပိုလိုနေနဆွေဝဲနေဩတော်ဆောကမနဆွေနေအလူကေတာနဆွေနေမပလာရာနဆွေနေတဆခတ်တဆအဒိဒကနလဝနေတဲ့တေလဘာပတကဘာခုစုကေမလနဆွေခတ်တာနေပမူရာလနခဝဲမဆွေမချီလာဒိုနေမာရာတနီတော့တနီမဆွေမချီလဲလောချေလောသွဲမိကေဟပ်ပရဲလောမူလောတလောလာနေနဆွေနေကတောရာတော့ဩတော်ဆောမနေတဝိတနာတာအဒိဖာနေပြီဝဲဟပ်ထောပွဲမှာတနေပါတော့တကပါလေးနဲ့သွေရနေမဆောမသွေတိအခုသာလည်းသွေတိလာအဂိစာပါစာမေပသွေလာအဝဒဒိဒကနလမေရနေနလတဲ့သေးပါကိုလက်သာသိနောသစီပလူကနာနသွေဘူရတာပလာတာလို့ထူလို့ရခုတာပြလို့မလို့ဟေးလာပေါ်ကနာချလနမီဆောရှိလပါအာမင်တပ်လို့မခန့်နေတရမတော်နောဘဖောကနော်လာဝနေလောတာကိနေတဝဲတဲ့မနစ်လဲအဝဲမေဝဲတာနဟိဖို့ခောဖို့အစွန်တော်ခုအခေါမျောနေနဟိဖို့ခောဖို့အတအောင်နေတော့နမင်းနာလို့တလည်းနမင်းရွာဖို့နေနော်အဝဒကုရစပတိဝေလက်တာအက်တသခုတော့ခဲစော်နေနာနော်ခိုအတချောတလဲတပိယောမအောင်တပသုပတာအတချုံမချုံမအတကုရဖာလောတကုရဖာလောလဲယွာခဲဝဲလာအာမင်ဒနော့သာတမိသမိခေမိဘေနော့သာအတကုတကလုစေဖာနေကဆရှိခေအသိတအညာကမမူးထောက်ကေဝဲလာအာမင်တရိတုကတောရနေမင်းလနခိုအဟိဘူခဘူနော်တသတ်တလဘလဘလက်တပ်ပြောမအောင်သွီတီအိုဟာဖုဒနော်တကောဝဲတာမိုးလမိုးပါပဒနော်တကောဝဲဖိုးကလည်းဖိုးပါပါမခွဲလဲနော်ခိုတတဘလဘဆာတခုတဖိုးဘာကိနမေမကွာလက် DNA နေမိတာလူဘထဘလောအာမင်ဖရဒဘလခလနတလေခဘလန်တအမုံနေငကတုလလန်တလနမီယွာဖရခိစလွနရလနခုလတပသပသာလနစာဝနေကောတော့ပါပစသင်းတော့ကေယေရှုခရစ်တောက်ဖလနထဆုညာလိုနဖရဝဒကုဒစပီတီဝနေနမီတာဟိဖိုခောဖိုလခရီဘူလောနမီပါလောတရဲ့ငကတဲတီသောစောဒဝေသောငကတဲကတော့စောနခုလေယောလေဒီဒါဖာမင်းနော်အာမင်အော်ဒါဝဲနေကရဝဲပါဝဲလည်းနုကောလင်းကောအော့တော့ကဲဆော်ဝဲနော့ခိုတောက်စုကလေးကဲဆော်ဝဲတပ်ပါသူပါသာလာပတော်ထောကဲဆော်ဝဲနော့သာတာမူးတော့ကဲထောလင်းတောက်မှုနေမော်နကီဟင်းနေတော့အော့အော်လဲတာသေနော့ထော့ကီအော်နေတကေ
speed ni memang dah kita sukri asui, widok, awak kau ni memang dah kita sukri anya ni lo, kalau nengya nengok kula memang dah lihat lo bawa dah Yesus anya, dan asui le hello jela mupa people agitator agitator, orang dah cukup le terhadak saya, tu upok saya ni, hen on ni, kesan ni wala, dah upok saya dah pita mata cumbel lo. Let us see another Gigasa Shukri one, eh? Go in it log a little in the wall. They would under the Siba la Kesata Chava. No, Gasa Shukri a sweet and ya logre by your no wall. Ned the Siba la Sata Chava. Nego Umuva Sadamu Toto, Negamala Bosailo. He did not Osco Osborgi. Okay, bab tu apa je? Kira, kesak kita bu, double doma, lenda sweet anenya, reba ke jenokho, sweet tikelaho, double lo, kesak kita bu, double doma, lenda sweet anenya ho, reba ke weda, yeta pasu pasa, let lepwe, akan mati depaho. Double doma lo, kesak kita bu, lenda sweet anenya ni, reba kiwe, jenosa, let lepwe, let hodu dado, juata kudu pahu, double doma lo, kay ini, yemi pasu beli, pasu play, lenda kota pi oma o, takudu palo, tak cholo da, leta cungmu bu. Lenok sa puli ko, awak mewetan ni sa, layuwa, dalam kepala kita cune lo, ye ketutan lo, layu syukrim ini, ye sibun lo, amin. Moyo ada kepotan lama, moyo ada panah lama lepo, tegi, tak cukup lemenuk, tak cukup lemutot, tak cukup lelitik liso, kita kisiri tak cukup loban, kini kuno utas sulur, mita sesama lo. Kek ni, kesan syukrim lepo, paksa tak ado. Tasa sita rilum lo, kalau balo pun buka dari palo. Kaido sunya asusu karke. Amin. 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 Pokok haleluya, sama Jesus, sama 1, 2, 3. Haleluya. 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 Jesus, Jesus, Jesus.